အားလုံးမင်္ဂလာပါကုသင်္ကစားက conversation number 5ဖြစ်ပါတယ်เนาะတော့ကြည့်ရအောင်你好တပိတာเนาะ你好မင်္ဂလာပါ你身体好吗အဲ့ဒါလေတပိတာเนาะ身体ကကြပါလေခန္ဓာကိုယ်ကိုပြောတာเนาะ好吗ဆိုတော့ကောင်းလားအဲ့တော့身体好吗ဆိုကျမကြီးကောင်းလားလို့မေးတာ你ကောင်းလားအတူတူပဲเนาะအဲသူကစိတ်တခြားစီးပွားရေးတွေမပါဘူးပေါ့စိတ်ကျမကြီးကိုကျမကြီးနှစ်ခုမေးတာပေါ့เนาะ你好你身体好吗ရမလား你好မင်္ဂလာပါ你身体好吗你ကောင်းလားလို့မေးတာเนาะအဲ့တော့ပြန်ပြေမယ် 很好ကောင်းပါရင် 你好吗ခင်ဗျားရော你ကောင်းလား你呢လို့မေးရင်ရတယ်เนาะ你呢လို့မေးရင်ရတယ်你好吗မေးလိုက်တယ်เนาะ 很好你好吗ရမလားဒါကြလားကျတော့အပေါ်ကဒီဟိုဝင်ထဲမှာတည်ပြီးသားရေနော်你好你身体好吗很好你好吗ရပြီနောက်တစ်ကြောင်းကြည့်မယ်အဲ့တော့လေးကြောင်းပဲပါနော်အကြောင်းမင်း我也很好ကျွန်တော်လည်းနေကောင်းပါတယ်လို့ပြောတာဗာလဲ तू က你好吗လို့မေးလို့我也很好ဒီနေရာမှာ你呢လို့မေးလို့ရတယ်အဲ့ဒါဆိုလဲ我也很好ပဲနော်ကျွန်တော်လည်းနေကောင်းပါတယ်နောက်တစ်ခု你爸爸妈妈身体好吗မမလို့ဆိုတာကြံခဲ့ရဒီနဲ့နံပါတ်1အတန်းเนาะနံပါတ်1အတန်းထည့်ရမယ်အတန်းတုံးထည့်ရမယ်ညီပါပါဆိုအဖေเนาะမမအမေညီပါပါမမခမည်းအဖေအမေရှင်တီဟောင်းမအဖေမေရောနေကောင်းလားလို့ပြောတာเนาะအဲ့တော့ तू อ่ะဆက်စကြင်မေးတာဗာလေညီရှင်တီဟောင်းမမေးရဲ့နောက်တစ်ခုညီပါပါမမရှင်တီဟောင်းမအဖေမေရောနေကောင်းလားမိဘတွေရောနေကောင်းလားမေးကြရဲ့လीဟုတ်တယ်မလားเนาะအဲ့ဒါဆိုရင်ဒိုင်းမေးလို့ရရဲ့ညီပါပါမမရှင်တီဟောင်းမပါပါမမမမဟုတ်ဘူးကျေကျေကကမေမေရေရေနိုင်နိုင်အကုန်မေးလို့ရတယ်လောက်ဆွအကုန်မေးလို့ရတယ်နော်ကိုတိတဲ့လူတွေကိုရှေ့မှာနာမည်ထည့်မေးလို့ရတယ်နော်တကယ်လို့ပေါ့နော်နာမည်ဆိုလို့ရှိရင်လေဥပမာချင်းလောက်ဆွနီကောင်းလားဆိုချင်းလောက်ဆွဆင်ခီဟာမအဲ့လိုမျိုးမေးလို့ရတယ်နော်ကဲဟုတ်ပြီပြန်ပြေမယ်ထားမန်ဆိုတာသူတို့သူတို့ဆိုတာသူတို့ပြောလဲပါပါမမကိုပြောတာနော်ထားမန်layi an liang liang ge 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 liang ge sa ho bi liang sa na khu myaw ko pyo da no liang ge sa na yaw ko pyo da a tha man liang ge sa tu tu na yaw lo a ni ma tou ta ong tong tou tou sa a long so le dai be ya no tha man liang ge tou so lo shin ye tu tu na yaw lo a lo dai be ya no tha man liang ge tou a la ba le pa pa ma ma ko pyo da no pa pa ma ma na yaw lo ko pyo da no他们都都两个那样都是阿龙都都那样龙他们两个都很好都都那样龙你高你阿龙又标了那谢谢这是怎么的谢谢谢谢龙标了那谢谢这是怎么的再见再见啥哎大大路标了那再再说那他讲啥对没那他他对没路标了不那就给他那略略古巴他别人那大大呗那啥大呗那他们两个都很好都如你要咯你搞嘛的然后谢谢这是怎么的再见那么对面咯给咯我是拍表没来拿头没咯你好你身体好吗很好你好吗我也很好你爸爸妈妈身体好吗他们两个都很好谢谢再见我是这个靠他的表明了你好你身体好吗很好你好吗我也很好你爸爸妈妈身体好吗他们两个都很好谢谢再见Conversation number 5 比吧比老师哭的嘞那么这些题为压压的也是这个สามแยกได้แล้วจะเมียนๆเปลี่ยนไปมั้ยป่ะเนาะเมียนๆเปลี่ยนมั้ยแล้วจะปุ๊บ30ทีเต็มไปมั้ยเนาะสวัสดีทุกท่าน